နေ့စဉ်လှုပ်ရှားသွားလာမှုတိုင်းအတွက်ခန္ဓာကိုယ်မအရှိန်အများနဲ့အာရုံဓာတ်များအားဆုံးရှုံးနေပါတယ်။ဆုံးရှုံးသွားတဲ့အရှိန်ဓာတ်များနဲ့အာရုံဓာတ်များအတွက်ပိုကာရီဆက်အာရုံဖြစ်အချို့ရSurprise! ကျွန်တော်ဝင်လာလို့ရလားဗျာ။ရတယ်ကိုလား။ Okay ဗျာ။ Seven TV ပြည်သက်ကြီးမင်းလာပါခင်ဗျာ။ကျွန်တော် Captain with Andy Season 2ကနေပြန်လဲရွှေ့ဆိုလိုက်ပါတယ်။ကျွန်တော် Season 2မှာတော့ပြည်သက်ကြီးနဲ့တစားလေးပုံပြီးကြောက်ဖို့အတွက်ကျွန်တော်တို့စိတ်ဝင်စားကြအောင်တဲ့ Season လေးတစ်ခုနဲ့ဆက်သွားအောင်ဖြစ်ပါတယ်ဗျာ။ဒီ Season မှာဆိုလို့ရှိရင်ကျွန်တော်တို့ Seven TV ပြည်သက်ကြီးတွေကမှ Fitness နဲ့ပတ်သက်တဲ့အကြောင်းအရာတွေပုံပြီးသိချင်တဲ့လူတွေဒါမှမဟုတ်ရှင်ကိုနေ့စဉ် Weight Loss ဒါမှမဟုတ်ရှင် Weight Gain မှာဆိုလို့ရှိရင်စားသောက်မှုစံနေနဲ့ပတ်သက်ပြီးမိခွန်းတွေအများကြီးရှိနေရတဲ့လူတွေနောက်ဆုံးခုနေနဲ့ကျွန်တော် lifestyle management နဲ့ပတ်သက်ပြီးတော့မှဘယ်လိုနေထိုင်စားသောက်ရမလဲဘယ်လိုသွားလာရမလဲဘယ်လိုကိုယ့်ရဲ့ fitness ကိုရအောင်ပြုမူရမလဲဆိုတာကိုသိချင်နေတဲ့လူတွေအတွက်ကြောင့်မို့ကျွန်တော် two season တွေတခု season တော့ကျွန်တော်ဆုံးဖြတ်ထားပါတယ်ဗျဒီ season လေးမှာတော့ကျွန်တော်ခုနကပြောတဲ့မိခွန်းလေးတွေကိုသိချင်တဲ့လူတွေဒီကိုကျွန်တော်ကိုယ်တိုင်လာပြီးတော့မှတို့ရဲ့မိခွန်းတွေတို့ရဲ့အခက်အခဲတွေကိုရှင်းပြီးတော့ဆက်ရှင်းပေးပါမှာဖြစ်ပါတယ်ဒီနေ့တော့ကျွန်တော်လူတယောက်စီသွားဖို့ကျွန်တော်ရွေးချယ်ထားပါတယ်အဲ့လူကတော့ကျွန်တော်အရင်နေတိုင်းကျွန်တော်သူနဲ့တော်တော်သိတာတော်လေးကြာပြီပြီးတော့သူ့ကိုကျွန်တော်အရင်ကလည်း train ပေးဘူးလေဗျသူကတော့အမှုပညာလောကတွေရဆိုရင်လည်းမမှားပါဘူးအရင်ကအမှုပညာလုပ်ပြီးတော့မှနောက်ပိုင်းအင်တော်ကြာပြီးတော့မှချက်စရာကောင်းတဲ့သမီးလေးနှယောက်နဲ့ကြွရှင်ရကောင်းတဲ့မိသားစုလေးတစ်ခုပိုင်ဆိုင်နေတဲ့သူတရားပါသူကတော့ကျွန်တော်အရင်ဟိုအရင်ကပတ်လောက်ကသူ့ရဲ့ social media Facebook page ပေါ်မှာ weight loss နဲ့ပတ်သက်ပြီး weight loss channel လို့ခေါ်တဲ့ video လေးစာပြီးတင်နေရဗျသူဘလူးလဲဆိုတာကိုပြီးဖို့အတွက်ကျောင်းတူလိုက်ကြည့်ရအောင်လားဗျာကဲခေါ်ကြည့်လာโอเคပြောလေမနေ့ကမနေ့ကလားမနေ့ကလို့ပဲဘယ်တောင်ဖြစ်လာတွေ့လိုက်တယ် Facebook live ပေါ့မှာอืมဒါဒီကဒီနေ့ဒီကိုလာတာလဲတိုက်ဆောင်လာတယ်တိုက်ဆောင်လာပါပါအင်းမရပါတယ်တောင်းလာခဲ့တာပါလေဒါ smiley ကျွန်တော်နဲ့ဒီခြားစကားမပြောပြတာကဒီ weight loss journey လို့ခေါ်တဲ့ဒီဗီဒီယိုကိုရဲ့ Facebook page ပေါ်မှာတင်ထားတာအဓိကရွေးချယ်ကဘာလဲမသိအဓိကရွေးချယ်ကဘာလဲဆိုတော့လေအခုဟို swine ကိုဒီတော့အကြိုက်ခဲ့တဲ့လူတွေကလည်း swine အရွယ်ဖြစ်သွားပြီပေါ့နော်အဲ့တော့အားလုံးကလည်းဟိုများသောဖြင့် swine ကမင်းကလေးပိတ်သက်ပုံများတယ်အရင်တုန်းကပေါ့နော်အဲ့လိုမျိုးဆိုတော့အခုကိုရဲ့ဒီပိတ်သက်တွေကလည်းဘာဖြစ်လာလဲဆိုတော့30ကျော်ကလေးအမေတွေပဲဖြစ်သွားတယ်ပေါ့နော်အဲ့တော့သူတို့တွေကိုလည်းကိုကအရှိရနေလုတ်ပြခြင်းနဲ့ပြီးတော့ဒီ cyber bullying ဖြစ်နေတဲ့ဒီ body shaming ကိစ္စကိုလည်း swine ဒါကိုလည်းပြောခြင်းနဲ့ပြီးတော့လုတ်လဲလုတ်ပြခြင်းနဲ့အဲ့ဒါကြောင့်မဟုတ်လို့လည်း swine ဒီ weight loss journey ဆိုပြီးတော့ဟိုဟာလေးလုတ်လိုက်တာပေါ့နော်ဘာဖြစ်လို့ဆိုတော့အထူးသဖြင့်တောင်းတောင်းလို့တော့မသိဘူးပေါ့နော် swine ကတော့အစာရမ်းကြိုက်တဲ့သူဆိုတော့ကိုလိုပဲသူများရဲ့လည်းအစာကြိုက်တဲ့သူတွေရှိမှာပဲပေါ့နော်အဲ့တော့ကိုကအစာရမ်းကြိုက်တဲ့သူဖြစ်တဲ့အတွက်ဝိတ်ချဖို့ကဘလောက်လေ့ကျင့်ခန်းလုပ်လို့အစားအာကွန်ထရိုးလည်းမရှိတာတဲ့ခါကြလို့ရှင် balance မမျှနေတဲ့ဟာလေးတွေကိုလည်းကိုဟာကိုလည်းစမ်းသစ်ခြင်းနဲ့ပြီးတော့ကိုလုပ်တာတွေကိုတ냐ရေးကြည့်ပြီးတော့လည်းဒါလေးကိုသဘောချတယ်သူတို့လည်းလုပ်တယ်ဆိုလို့ရှင်လည်းအဲ့ပုံစံလေးလည်းဖိုင်လုပ်ခြင်းနဲ့ပေါ့နော်အဲ့ဒါဆိုကျွန်တော်ကအဲ့ဒါကိုကြည့်တော့လေကျွန်တော်စိတ်ထဲမှာစကြင်ခံစားရတာတကူကတော့ from first နေနေရတော့ really encouraging ပေါ့လေပြောမှ inspire တော်တော်ဖြစ်တယ်ဘာလဲဆိုတော့ခု main ကလေးတွေဆိုနေတာပေါ့ဒီ smile တွေအဓိကအရင်ကကိုကဒီနုပညာလောကတွေကလည်းဖြစ်တယ် celebrity တယောက်ဖြစ်နေဆိုတော့ dramatic check ကကြတော့ဘယ်သူမှကိုယ့်ရဲ့ weight လေးချင်ကိုပြကြတယ်ဟုတ်ဒါကတော့တော်တော်များများအထူးဖြင့်မိန်းကလေးတွေမပြောချင်ဘူးဒါကိုဆက်ဆက်ချင်းကိုကဒါကိုဒီလောက်ရှိပါလေလို့ပြလိုက်တဲ့အဲ့ဒီ courage ကိုကျွန်တော်ရန်ချီးကျူးတယ်တော်တော်တန်ကအလားမျိုးမပြရဲကြဘူးပြတယ်လားအဲ့တော့ရန်ချီးကျူးတယ်ပြီးတော့မှဒီ journey ဆိုတာကလည်းဟိုလွယ်တယ်ဟာမဟုတ်ဗျသိရမလားဟိုလိုမျိုး make up လည်းလုပ်လို့ရတာမျိုးမဟုတ်ဘူးကိုကဒီလောက်ကြပါတယ်ဆိုတော့တပတ်တိုင်းစီမှာကိုကပြရမှာဆိုတော့ this ကျွန်တော်ဒီ reality show တခုလိုမျိုးပဲပေါ့လေအဲ့ဒီအတွက်ကြောင့်မို့ကျွန်တော်ဒီနေ့လာတဲ့အကြောင်းအရာအဲ့ဒါပဲ smile လည်းကျွန်တော်အများကြီးကူညီခြင်းနဲ့ကျွန်တော်အမြဲတမ်းပြောနေကြတဲ့စကားတခုရှိတယ်ဒီ training ကအမြဲတမ်း 30% ပဲရှိတာဆို 70% ကကိုဘာစားလဲပုံမှန်မသိဘူးဆိုတော့ကျွန်တော်ကြည့်သလောက်တော့ Facebook တွေကိုကြည့်လိုက်တလောက်ဆိုရင် smile အစားတက်ကိုရမ်းကြိုက်ပုံရတယ်ကျောင်းတက်လို့ဖြစ်တယ်ပါဆိုမငုံပါတော့တက်ပြီးတော့စားတော့ရမ်းကြိုက်တယ်ပြီးတော့နောက်တစ်ခါအဆိုင်ကဟိုကိုကကောင်းကောင်းကြိုက်တယ်လို့ကိုတာတမီးလေးတွေကိုလည်းကောင်းကောင်းလှုပ်ကြည့်တယ်ပေါ့နော်အဲ့မှာအဆိုင်ရဲ့ weakness ကအဲ့ food ဖြစ်နေတာဗာလဲဆိုတော့ဟိုပြီးတော့အဆိုင်ကအမေကအမြဲတမ်းပြောတယ်အသက်ရှည်ခြင်းလို့ရှင်ရင်တဲ့
။မျောစာမစားနဲ့အာနာတဲ့ဟိုအမစားနဲ့ဆိုရင်အဲ့ဟာမှာအများနဲ့ရှိတယ်။ဟိုတခြားကြောင့်မလို့ပတ်စံအောင်မျောတာမဟုတ်ဘူး။ဘယ်လိုလဲဆိုတော့ swine ကို brought up လောက်လာတဲ့အခါမှာလေငငယ်တုန်းကအမေကထမင်းဆိုရင်ကောင်းအောင်စားရမယ်။ဟုတ်တယ်အဲ့ဒီဟာကိုမစားတဲ့ဟာသူများတွေစားရတယ်။ဘာညာဆိုတဲ့ဟာကောင်းတယ်မှာ brain wash ဖြစ်နေ။အဲ့တော့အစားအသောက်ဆိုလို့ရှိရင် left over ဆိုလို့ရှိရင်ဆိုရင်မကြိုက်ဘူး။ကလေးတွေကစားလိုက်တယ်သူတို့ပိုရှင်ကလည်းများပါတယ်ဆိုလို့ရှင်သူတို့ကမစားနိုင်တော့တခါကြကြသူတို့ကတရေစားစားထားလို့မစားနိုင်တော့ဆိုလို့ရှင်ဆိုရင်အဲ့ဒါကိုပြည့်ရမှာကိုအရင်နှမြောတယ်အဲ့တော့ပြီးတော့လေကိုလုတ်ထားတဲ့ဟာလည်းဖြစ်တယ်ဆိုတော့အဲ့လိုမျိုးဟာကိုယူယူစားမိတယ်မိခင်တော်တော်များများပါဆိုရင်ဒီ left over လေးကိုလုံးဝနှမြောစားခေါ်တာပေါ့လေအကုန်လုံးကောက်ထည့်လိုက်ကြတယ်ကောက်ထည့်လိုက်ပြီးလို့ရှင် TV ထိုင်ခြင်းရှိမယ်အဲ့မှာမှရှိမယ်ချို့ချို့တော်များဆိုရင်ဘေးမှာ TV ထိုင်ခြင်းဘေးမှာနေကြစီတစ်ဖက်တော့ဒီကြာစီရအောင်စားလို့မရဘူး။ဒီကြာစီကတော့ကျွန်တော်တို့ဒီကတော့ portion size ခေါ်တာပေါ့။ portion size ဆိုတာဒီအစီတွေစံနေစားမယ်ဆိုလို့ရှိရင်တော့ portion size 1 serving size ဆိုလို့ရှိရင်တော့ဒီလက်တစ်ခွက်လောက်ဆိုရင်ကောင်းတယ်။ဒီကြာစီတစ်ထုံမှာ calorie ဘယ်လောက်ရှိလို့ထင်လဲ။ဘောင်းမှောင်ရှိတယ်မထင်ဘူး။ဘာဖြစ်လို့လဲဆိုတော့ဒီကြာစီဆိုတော့ six ဆိုတော့လေစားလို့ရတယ်။အရင်စားတယ်။စားလား။ဒီကြာစီကအရင်စိုက်တာ။ကိုကြိုက်တဲ့နေကြာစီဆိုလို့ရှိရင်အဲ့လိုစား။ပြီးတော့နောက်တစ်ခုကနေကြာစီနဲ့လက်ဖက်ကအဲ့ဒါဆွမ်းရဲ့ဟိုပါပဲမရအောင်။လက်ဖက်နဲ့နေကြာစီကရက်လို့မရအောင်။ဒီကြသည့်တစ်ချုံမှာကျွန်တော်တို့ဒီကယ်လိုရီရဆိုလို့ရှိရင်500ကျော်ပဲ500ကျော်အောင်ရှိရတယ် Yes Wow ကိုယ်စိတ်ထဲမှာမှန်နေပေါ့နော်ခုနကလိုမျိုးနေကြသည့်လိုဟာမျိုးအမစိတ်ထဲမှာကျနေကြသည့်စားရင် seat to net ဆိုစားရင်ဝိတ်ကြမယ်ဆိုတဲ့ဟာကောင်းထဲမှာဆွဲထားတယ်ဒါပေမဲ့နေကြသည့်တစ်ချုံမှာကယ်လိုရီ500ကျော်ရှိတယ်ဆိုတာကအခု quantity ပြောပြမှသိလိုက်တာပေါ့နော်နေကြသည့်မှာကယ်လိုရီရှိတယ်လို့စိတ်ထဲမှာထင်နေကြသည့်စားရင်ငါပိတ်နေပေါ့တနေ့လုံးတီတီကြည့်နေတယ်ဘာမှမစားပဲနေကြသည့်ကို3ဒေါ်လောက်တော့စားလိုက်တယ်ဆိုပြီးတော့အဲ့လိုမျိုးတွေပေါ့နော်လွဲမားနေတဲ့အယူဆတဲ့အကောင်လုံးကိုသူကပြန်ပြီးတော့တက်မှတ်ပေးတယ်။အဲ့ဒါလေးတွေကအမအတွက်အရန်ကိုတတ်မိုးမဖြစ်နိုင်တဲ့ဟိုဟာလေးတွေပါ။ဟိုအသိပညာလေးတွေပေါ့နော်။ကွန်လီနဲ့ဒီနေ့တွေ့လိုက်ရတဲ့အခါကျတော့အဲ့ဒါစမိုင်းပုံမှန်ဆိုလို့ရှိရင်ဘာမျိုးတွေစားပြလဲ။ကိုဒီဝိတ်ကြချင်းဝိတ်ကြလဲ။အခုလောလောလက်လက်လက်ကလက်လက်ကတစ်ချိန်လုံးစားနေတာတော့ဆက်လက်ပေါ့နော်။ဆက်ဆက်လက်လေးတွေအောင်စီစဉ်ထားသေးတယ်။ဟုတ်လား။ကိုကြည့်ပါ။ကျွန်တော်ကြည့်ချင်တဲ့ပါးတွေပါလဲ။ဟုတ်ကဲ့ပါ။ Yeah.လာ Okay. Wow. ဒါတော့ပုံမှန်စားဖြစ်တဲ့ဟာပေါ့။ဒါလွယ်လဲလွယ်တယ်ပြီးတော့ဟို healthy လည်းဖြစ်တယ် green လည်းများတယ်ဆိုတော့ swine ရောယောက်ျားရောကလေးတွေရောအကုန်လုံးစားဖြစ်တယ်။အကြောင်းမလို့တော့များ။ဒါဆိုရင်ပုံမှန်ဆိုရင် dressing ကပါထည့်တာများလေ။ကလေးတွေက Caesar စက်လက်ကြိုက်တော့လေ Caesar dressing ကိုသုံးတယ်။ Caesar dressing သုံးတယ်။ဒါပေမဲ့ healthy ဖြစ်တာလည်းဖြစ်တာရောအဲ့လောက်ကြီးတော့ဟောမဖြစ်ဘူးလို့ဒီမှာလဲ။စီစားကြိုက်တယ်တခြား dressing လည်းမကြိုက်ဘူး Okay ဒီကောင်လေး dressing လေးကတော့တိတ်တော့ပြဿနာမရှိပြဟုတ်တကယ်ကြတော့ကျွန်တော်တို့ဒီ select မှာဆိုရင်လေစားလို့ရှိရင်အခုလိုမျိုးဒီ yogurt ထည့်လို့ရတယ်ချို့ကြတော့ mayonnaise ကိုကျန်ကြိုက်တာ mayonnaise စား yogurt နည်းနည်းထည့်လို့ရတယ် yogurt low fat ဆိုရင်တော့ပိုကောင်းတာပေါ့ဟုတ်လို့ရှိရင်ကျွန်တော်ဒီ apple cider vinegar ဒီကောင်တော်တော်ကောင်းတယ်တော်တော်များများမှာဒီ social media မှာတော်တော်များများလောက်ကြတာရှိတယ်မနေ့ sorry ဆိုရင်ဒါကိုဘာမှမစားဘဲနဲ့ zone down ပြန်ပါညာပြောတယ်။အဲ့ဒီကတော့လုံးဝမှားတယ်နော်။ဘာလို့လဲဆိုတော့ကျွန်တော်တညလုံးဘာမှမစားထားလို့ရှင်ခန္ဓာကိုယ်ထဲမှာဒီအစာရင်ထဲမှာ acid တက်ရင်းများနေ acidity ရင်းများနေတာမှာနောက်ထပ် acid ကိုထည့်လိုက်မယ်ဆိုရင်စဉ်းစားကြည့်ပါ။ဘိုက်ထဲကအစာရင်ကတော်တော်ကြီးပြည့်စုံတယ်။ဆိုတော့အဲ့လိုကြီးတော့လုံးလို့မကောင်းဘူး။ဒီ salad dressing ကိုဒီလိုမျိုးကြီး ready made ကိုလုပ်ဖို့အချိန်မရဘူးဆိုလို့ရှင်တော့ကျွန်တော် yogurt နဲ့ထည့်မယ်ပြီးတော့မှ spin of sauce ပေါ့ sauce နဲ့ထည့်မယ်။ olive oil ကြတော့ဒီ seed တွေထဲမှာတော်တော်ကြီးကောင်းတယ်ဆိုတော့ဒီ episode of the day လာဆိုရင်တော့ရပြီဗျ။ဟုတ်အခုအတွက်ဆက်လက်ဆက်လက်နဲ့ပေါ့ဟုတ်လားဆက်လက်နဲ့ပေါ့ပုံစံအဲ့လိုမျိုးလှလပတ်တာလေးကြိုက်ဟုတ်ပါပြီဗျာအဲ့ဒါရင်ပုံမှန်ကျွန်တော်တို့ခိုင်းလို့နေ ready made တွေနဲ့မသုံးမင်းနဲ့ဒီဘက်က yogurt တို့အဲ episode တို့ olive တို့နဲ့လည်းလှုပ်စမ်းကြည့်ပါလားစမ်းကြည့်မယ်စမ်းကြည့်မယ်နော်စမ်းကြည့်မယ်ဆိုဆိုင်းမစမ်းတော့ဘူးစမ်း Okay ပုံမှန်ဆိုလို့ရှိရင်တော့ yogurt ကိုကြိုက်လားကြိုက်တယ်ကြိုက်တယ်ဆိုတော့ဒီ dressing တွေလိုပဲတော်ချော့dressing นี่ป้ามาเนเนะลี่คัลเลอร์ก็เนเนะลี่โหปิดแต่ปုံสันဖြစ်သွားมาซ่าจ๋าတော့ဆိုတော့ကျွန်တော်ကယိုဂတ်ကိုတော့ကြိုက်တယ်ဗျဒါဆို loose weight มาစောလို့ရှင်ကယ်လိုရီထောက်ကိုတော့အချင်းเนเนะကြိုက်တယ်ဆိုရင်တော့ဒီ apple cider ကိုထည့်လို့ရတယ်ဒါက olive oil ပုံမှန်ဆိုစားလားစားတယ်အရင်တော့ကတော့အမှန်တိုင်းပြောမှဆိုရှင်အရင်တော့ကတော့ salad တွေပါဆိုလို့ရှင်အမတော့ဆိုင်ရန်နေလွယ်ကူတယ်ပေါ့တော့ဘာလို့ဆိုကိုယ့်ဟာကိုယ်ဆိုလို့ရှင် chop လောက်ရတာနဲ့ဟိုဟာလောက်ရတာဒီဟာလောက်ရတာနဲ့ပြီးတော့ခုနကပြောတယ်ပေါ့တန်လွင်စီလို့ပါလို့ကျွန်တော်ဒီမှာအဲ့လောက်ကြီးတိတ်မသုံးကြဘူးဟိုအမကအခုဆိုလို့ရှင်ဒါကို healthy အနေနဲ့တိတိကျကျသုံးလာရမယ်လို့အိမ်မှာပြောထားနေပြန်တယ်
အင်းကဟိုအင်းကအခုလေးတွေကစပါတော့အဲ့လိုသူတို့ကကြောက်ဒီအမဒီဒီစီကတိတ်ပြီးတော့သူတို့အတွက် useful ဖြစ်သေးတော့ဒါတွေအကုန်လုံး train လုပ်နေရတာပေါ့နော်ပြီးတော့နောက်တစ်ခုကကြတော့ဒီ salad ခွင်နေပါတယ်ပေါ့နော်အခုဆိုလို့ရှင်အမဆိုလို့ရှင်ညာတော့ခင် salad ခွင်က ready made ဟာကိုပဲတုံးတာများတယ်အခုကကိုအန်ဒီကပြောလဲဆိုတော့သူကโยเกิร์ตเนี่ยแหละต้มลงได้ป่ะเนาะอะแล้วดีแอปเปิ้ลไซเดอร์วินิกาก็เลยตัวแท้ต้มลงได้ส่วนไอ้ขาจ้ะတော့โหอม้าส่วนอติปัญญานอกทุกตะคู่ถัดโตราป่ะเนาะเอ๊ะไอ้โหลမျိုးนี่ส่วนโหยังแลก้านเลยสลัดซาไลน์แหละเวทจ่ะมั้ยเวทจ่ะอ๋อสลัดอ้ายซาပြီးတော့เลยไม่ห่มป่ะเนาะดูပြောจินน่ะก็โหกู๊ดคาร์บส่วนแล้วซามั้ยคาร์โบไฮเดรตก็แล้วซาซามั้ยส่วนหาเลยป่ะเต็มเลยไล่ได้ป่ะสอคาร์โบไฮเดรตก็ซาป่ะโหตะชาคุณน่ะโหကိုကြိုက်တဲ့ဟာတွေကြီးပဲအချိုတွေပါတွေစားရတယ်စားလို့ရှင်ဖြစ်တာပေါ့ဒါဆိုရင် smile ရဲ့ဒီစားတော့တဲ့ခါမှာတနေ့တနေ့ပါတွေခိုးစားလဲဆိုတော့တည်ချင်တယ်အဲ့တော့ကြောင့်မို့ smile ရဲ့အိမ်ကအစားတော့တွေကိုအမြဲတမ်းထားနေကြနေတာကိုကျွန်တော်ခေါ်သွားပြလိုက်ရမယ်ဒီတစ်ခါတော့ခတ်ထားတယ်တော့ခတ်ထားလို့ပါမေကတကယ်ကြောက်ပါလားတကယ်ကြည့်ချင်တယ်ဗျာโอเคနော်လာကြည့်လိုက်အောင်နော်တကယ်ကြည့်ရမှာတော့ဘာမှမလုပ်ဘူး။ကြည့်ရမှာပေါ့ဗျာ။ဒီတော့ 70 TV ပြည်သက်ကြီးနေနေလဲ Smart ရဲ့ refrigerator ထဲမှာဘယ်လိုအစားအစာမျိုးရှိနေဆိုတော့ကျွန်တော်ချက်ကြည့်လိုက်အောင်လားဗျာ။တကယ်နော်။နော်။ Okay. 1. ကြည့်ရမှာနော်. 1 2 3. 3. Ta-da. Okay. ကြည့်ရမှာ. What do you have? Normally อ่ะစားရတာဒီ fat zero fat ဆိုတဲ့ yogurt ကိုဟိုကလုပ်တယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဟိုကိုကလေဝင်းမသွားလို့အများဝါလာပါပေါ့နော်။ပြီးတော့ဒီမှာက milk milk တွေအကုန်လုံးကလည်း low fat ပဲ။ Okay. ဒီမှာလာတရားမဆိုးလို့ပါ။ဘယ်အချိန်မှတောက်လို့ရှိလဲ။ TV ရစားတဲ့အချိန်မှတောက်တယ်လေ။ Sorry morning ပေါ့နော်။ Morning မှာတောက်တယ်။ပြီးတော့တစ်ခါလေကြက်လို့ရှိရင်အရန်ပင်ပန်းတယ်။တစ်ခါတလေပေါ့ဒီလားအဲ့လို loose fit တို့ဘာလို့မအောင်ဆန်းလို့မတော့ဆော့ရအောင်အရန်ပင်ပန်းတယ်။ cardio တွေဆိုလို့ရှိရင်ညကြက်လို့ရှိရင်1 ml လေးတောက်ပြီးအိတ်လိုက်တယ်နည်းနည်းအိတ်ပြောင်းအောင်ပေါ့အဲ့ဒါရတယ်ပြဿနာမရှိဩရလား1 ml ကပြဿနာမရှိဩโอเคပြီးတောက်တယ်ဟောလဲဆိုမိတ်မှာရှိတဲ့အဲ့ဒီရဲ့ဓာတ်တစ်မျိုးကခန္ဓာကိုယ်အိတ်စေတယ်ဗျာအိတ်စေတာရှိတော့အိတ်ရေးမပြတ်ဘူးပေါ့ဗျာအဲ့ဒါတွေကခြိစေတယ်ဩအဲ့ဒါတွေဘယ်သူကကြိခိုင်းလို့ရော Swine mess is okay Swine mess ကလေးတောက်တာ Swine mess မစားဘူးဒီ Philadelphia လို့ခေါ်တဲ့ cheese တို့ cream cheese ဆိုတာဘယ်ချိန်မှစားရမလဲမလည်းပြောမှာလား TV ရိုက်နေတော့အမှန်တည်းပြောဟုတ်အဲ့ဒါကဘာလဲစားလဲခရက်ကာဆန်စားရလေပြောနေအောင်ပဲစား Okay let's see it ah ဒီကို cream cheese cream cheese မှာဆိုလို့ရှင်ပုံမှန်ဆိုဒါမျိုးမဖတ်ဖြစ်ဘူးမလားစားလိုက်တာဖတ်ဖြစ်လားမဖတ်ပါဘူးဘာလို့ဖတ်ရမှာရှိမှန်းတော့မသိဘူး Okay Sunday တရဆိုလို့ရှင် cheese ဒီတော့မဟုတ်ဘူးနော် cheat me ဆိုပြီးတော့လုပ်တယ်အဲ့အချိန်မှာကိုတစ်ပတ်လုံးမှစားကျင်တဲ့ဟာယောက်ျားအဲ့ဒါကိုလုပ်ပေးခိုင်းတာလေဆိုတော့လေအဲ့လိုပါဟိုရမ်းစားကျင်တဲ့ဟာမျိုးလေးကိုရှက်ခေါက်ဆွဲတော့ဘာလို့အမျိုးရမ်းကြိုက်တာရှက်ခေါက်ဆွဲခဲ့ပြီလားရှိတယ်900ကျော်ပါလေ yes correct okay ဒီထဲမှာပါရှိသေးတယ်ဒီထဲမှာတော့ veggie လေးပါညာကွိကွိုင်ပဲထည့်ထားလိုက်တယ်လေဘာပဲဖြစ်ဖြစ်ကိုယ်ကဒီလာဆက်မှာဆိုတော့ okay ထည့်ထားလိုက်တယ်တော့လည်းမဟုတ်ပါဘူးထည့်တာအဲ့ဒါဘာကြီးမှန်းတော့မသိဘူးမိုက်စားလာတယ်ငရုတ်သီးကြိုက်လားကြိုက်တယ်ငရုတ်သီးက weight loss မှာပါတယ်ဆို Yes ငရုတ်သီးစားလို့ရှိရင်တော့ငရုတ်သီးတွေကတက်တယ်ဘာလဲခလေးပီတာလုပ်တယ်အမလေးချစ်တယ်အိုက်ကြတယ် 1 is gone လက်ဖက်ကြိုက်လားလက်ဖက်အရန်ကြိုက်တယ်လက်ဖက်ကြိုက်မှာစားရမြန်လေလက်ဖက်ကဆိုရင်ပုံမှန်လေဟိုဟာညာညာနေပါစားပြတ်တယ် Okay လက်ဖက်ကဘာနဲ့စားလဲဖတ်တော့ဈေးစားလို့မကောင်းတာအကျော်လေးနဲ့ပါတော့ Okay this is a problem So အများသောအားဖြင့်အကျွန်တော်တို့မြမမင်္ဂလိတော်မြမရန်ကြိုက်တာလက်ဖက်ဆိုလက်ဖက်ကြီးပေးရပြဿနာအသိမရှိဘူးလက်ဖက်ရဥမာမေးပြီးခန်းကျင်လေးလောက်နဲ့တုပ်လိုက်ပြဿနာမရှိဘူးဒါပေမဲ့အဲ့မှာပါတဲ့ deep fried အကျော်ရကယ်လိုရီရန်များတယ် especially ညဘက်ကြီးကိုကစားမယ်ဆိုလို့ရှိရင်လေ7 set up လောက်စားလောက်တစ်စုံကြီးနဲ့တုပ်စားအော်မဟုတ်ပါဘူးဗမာဆန်ဆန်ဟိုရောလေရောလေနဲ့စားပြည့်အပြည့်စား Okay အဲ့တော့လည်းနည်းနည်းကပ်ရမယ်အမှန်တမ်းကစိတ်ပြေသွားပါတော့မလားရေခဲတရဖွင့်လို့ဆိုလို့ရှင်အော်ငါလည်းဟာထုတ်တော့မလားပေါ့ဒါပေမဲ့ဗမာဆက်တယ်မှာထင်တာအမရေခဲတရတဲ့ဟာကိုသူကထုတ်ပြီးတော့ပြစ်လိုက်နေလို့ကမထင်ဘူးပေါ့နော်အဲ့တော့ဒါပေမဲ့ဟိုကောင်းပါတယ်ဟိုရေခဲတရမှာများတော့အဖြစ်ရအမတို့ဘာလို့ဝလဲဆိုတဲ့ဟာရဲ့အဓိကရဲ့ဟို main key stage အဲ့ရေခဲတရဖြစ်နေတာလေပေါ့နော်အဲ့ဒါကိုမသိလိုက်ဘူးဘာဖြစ်လို့လဲဆိုတော့အမတို့ကပြောအမရဲ့နောက်တစ်ခုကကိုအန်ဒီအမအများနဲ့တွေ့တိုင်းပြောတယ်ပေါ့နော် Swine ရ Temptation
အဲ့ဒီဟာဆိုင်းရဲ့ weakness point ပေါ့။ဘာလဲဆိုတော့ဆိုင်းကစာလို့မစာဘူး။စာလို့စာတာမဟုတ်ဘူး။ဆိုင်းကမြင်လို့စာတာ။ဆိုင်းဒီလိုဖြတ်သွားလိုက်လို့အရှိမဘာရှိရင်ရှိတဲ့ဟာကိုလက်ထဲကိုယူပြီးပါးစပ်ထဲကိုကောက်ထည့်လိုက်တယ်။အဲ့လိုမျိုးပေါ့နော်။အဲ့ဒီဟာမျိုးလေးတွေဟာအစာ control လုပ်တဲ့လေ။ဒါမျိုးလေးတွေဟာအစာသူကတင်မေးထားတဲ့အခါကျတော့ကိုယ်လည်းနားလဲတယ်။အဲ့တော့ဒီ program လေးကိုကြည့်ရတဲ့သူတွေဆိုလို့ရှိရင်လေစပိုင်းလိုပဲပေါ့နော်ဒီလို temptation ဖြစ်နေတဲ့သူတွေဆိုလို့ရှိရင်လေဒါလေးကိုစင်ကြယ်မှာလို့လည်းပြောချင်ပါတယ်ဒီ Bulgari Struck ဆိုလို့ရှိရင်စပိုင်းလိုလိုမနေကအရန် training ပြင်းနေတဲ့အချိန်မှာဆိုရင်ထွက်သွားတဲ့ချွေးရဲ့ပုံစံတိုင်းနဲ့ process တော့ကြောင့်မို့သူရဲ့ဒီ dreams က energy drink တွေမှာကျွန်တော်ဒီကောင်ကို recommend ပေးရတယ်သူက gas မပါအောင်နော် gas မပါဘူးပြီးတော့ဒီလိုမျိုးဒီအဆိုရင် big bottle ဆိုလို့ရှိရင်သူက120 120ပါပဲရှိအဆက်တနည်းကိုဘယ်လောက်ထိတောက်လို့ရလဲဟာပုံမှန်ကတော့ကျွန်တော်ထင်တယ်ကိုယ့်ရဲ့ calorie ပေါ့စမိုင်းမှာဘယ်လောက် calorie လို့မလဲပြီးတော့မှဘယ်လောက်လောက်ဒီကွာစားတယ်လဲဆိုတော့ကိုယ်ရွေးလို့ရပါကြာဥပမာဒီနေ့ကွာဘယ်လောက်လောက်ဒီစားမယ်ဘာလေးတွေသုံးမယ်ဆိုတာအဓိကကကျွန်တော်ပြောသလိုပဲအစားအသောက်ကိုတရားထိမယ်ဆိုရင် weight loss ကမကြရဘူးရှိတယ်ဆိုတော့အဓိကကိုယ့်ရဲ့အကျင့်လေးတွေသိရမလားခုနကကျွန်တော်ပြောမသိလိုက်မသိပါဝင်သွားတဲ့ sugar လေးတွေဘာလေးတွေကိုကတ်နိုင်ကောင်းတယ် veggie ဆိုရင်များများစားအကောင်းဆုံးပဲ veggie ကကျွန်တော်ခေါ်ရ carbohydrate ပဲသူက complex carbohydrate လို့ခေါ်တယ်ကဝရီတယ်မှာအရင်ရှုပ်ထွေးရကဝရီဆိုတော့သူကစားလဲပြဿနာမရှိဘူး။ကဲတက်ပြီနော်။ဘာကြည့်နေလဲကို။လာလို့ဆိုတော့ရပြီဗျ။အဲဆိုရင် smile ဒီနေ့ကျွန်တော် smile ကိုလာလိုက်တာ။ပစ္စည်းလည်းတော်တော်လေးလာရှင်းပေးသွားတယ်။ခုတည်းပစ္စည်းလည်းထုတ်တယ်။ပြည့်တယ်လည်းပြည့်လိုက်ပေါ့နော်။အဲဟုတ်ပါဘူး။အဲတော့ဒီ weight loss journey မှာမချာနောက်ပိုင်းမှာ any advice တမရှင်လိုတဲ့အကူအညီအားလုံးကိုကျွန်တော်ပေးဖို့ ready ပါ။ဟုတ်ကဲ့ပါ။ smile နဲ့ကျေးဇူးရှင်တင်ပါတယ်။ဒီနေ့ကျွန်တော်လာပြီးတော့အိမ်မှာလာပြီးတော့မှရှုပ်ခွင့်ပေးရတော့ချာပေါ့တကယ်တော့တိုက်ကလာစီချင်တာမဟုတ်အတင်းပြောတာ ਨੇ ဟုတ်ပါဘူးလာပါကောင်းပါလေပြီးတော့ sign အခုလိုမျိုးပေါ့နော် sign ဆိုလို့ရှိရင်အခုဒီဟာကိုလုံနေတယ်ဒီ weight loss journey လုံနေတယ်ခုနကလို့ပြောတာပေါ့နော်ကိုတနေ့ကမစားထားဘူးဒါပေမဲ့နောက်တနေ့မှဘာဖြစ်လို့ weight ကမကျတာလဲဆိုတော့ပြဿနာတွေဖြစ်ခဲ့တယ်အဲ့ဒါကြောင့်မို့လို့လဲဟိုတနေ့တော့ဟာဆိုလို့ရှိရင်အဲ့လိုစိတ်သက်ကြလာတယ်ပေါ့နော်ကိုကဒီဟာကိုအရန်ခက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 ်လုံနေတယ်ခုနကကိုအန်ဒီပြောသလိုမျိုးတွေပေါ့နော်ဘာလဲဆိုတော့ဥပမာလက်ဖက်စားရဆိုလို့ရှိရင်ကိုက green tea ပဲကိုက weight ကျမယ်လို့ပဲတွေးထားတာဒါပေမဲ့အဲ့ဒီဟန်ကြတော့အဲ့ဘက်ကဘေးရဟာတွေကိုမစဉ်းစားမိဘူးပြီးတော့ဒီ process ဟိုဟာတွေပေါ့နော်ဟို ready made လောက်ထားတဲ့အချိုကြီးတွေဆိုလို့ရှိရင်လည်း sugar added မဟုတ်ဘူးလို့ပြောထားရမယ်လည်းအဲ့ hidden sugar တွေပါလာဒါတွေအကုန်လုံးကဒီနေ့ swine အတွက်ရလိုက်တဲ့ knowledge တစ်ခုပါအဲ့အတွက်လည်း quantity ကိုကျေးဇူးများကြီးတင်ပါတယ်အဲ့လိုကျွန်တော်မျိုးဝေချာနဲ့ဝင်ပါဟင်းဆက်လေးကျွန်တော်ပါပြီးသွားတာ Okay ကဲကျေးဇူးတင်ပါတယ်ရှင်ကျွန်တော်လည်းကျေးဇူးတင်ပါတယ်ဗျ See you soon ဟာ Okay bye bye ကျွန်တော်ရင် comment နေတဲ့ကစိတ်ဝင်စားစရာကောင်းတဲ့မိကွန်လေးတွေကိုကျွန်တော်ပြပေးသွားမှာဖြစ်ပါတယ်။ရ။ကျွန်တော်ရင်တစ်ဘက်ကပြည့်သက်ကြီးမိထားတဲ့မနန်းစုဆိုတဲ့အမိထားတဲ့မိကွန်လေးကိုကျွန်တော် site ပြပေးပါမယ်။မနန်းစုကမိထားတာကတော့သူက weight training နဲ့ cardio ကိုတရချလုပ်ပါတယ်တဲ့။ပြီးတော့ကျွန်တော်စားသောက်မှုပုံစံမှာလည်းသူအသီးတော်လုံးဝမကြိုက်ဘူးတဲ့ဗျ။ဒါပေမဲ့စားသောက်မှုကိုစားတယ်။ဒါပေမဲ့ muscle shape တွေထွက်ချင်တဲ့ကြောင့်မို့သူပြောရဲ့ဒီ protein milk ဆိုတာတောက်ချင်တယ်လို့ပြောတယ်။ကျွန်တော်ထင်တာကသူပြောချင်တာကတော့ protein powder လို့ပြောချင်တယ်လို့ထင်ပါတယ်။ protein powder ကြီးဆိုတာကတော့ကျွန်တော်ပြောတယ်ဖြည့်စွက်စားစာပြောလို့ရပါတယ်ဗျ။တကယ်တမ်းဖြည့်စွက်စားစာကြီးဆိုတာကတော့ကျွန်တော်နေ့စဉ်စားသုံးနေတဲ့အစားအစာမှာဒီ protein ဓာတ်ကိုလုံးလုံးလောက်မရှိဘူးဆိုရင်ပြန်ပြီးတော့မှအပိုဆောင်ပြီးတော့ဖြည့်စွက်ရတဲ့အစားအစာတွေကိုကျွန်တော်တို့ supplement တွေလို့ခေါ်ပါတယ်။ကျွန်တော်တကယ်တမ်းကျတော့ကျွန်တော် weight training လုပ်နေတဲ့တူတူရမ်းမှာကျွန်တော်တို့ဒီလိုအပ်တဲ့ protein ပမာဏကိုမရောက်တော့မစားနိုင်တဲ့ကြောင့်မို့အသားအမြိုင်းမစားခြင်းတွေကြောင့်ကျွန်တော် protein shake ဒါ protein powder တွေနဲ့တုံးပြီးပြီဒီ weight training ပြီးရခါမှာတောက်နေရှိပါတယ်ဗျမနန်းစုအနေနဲ့ပြောရမယ်ဆိုရင်တော့ကျွန်တော်အနေနဲ့ကြံပေးရမယ်ဆိုလို့ရှိရင်အစားအသောက်ကိုဒီကျွန်တော်တို့အမြဲတမ်းပါတဲ့ nutrient တွေဖြစ်တဲ့အသားဓာတ်လို့ခေါ်တဲ့ protein ပြီးတော့မှ casein ဓာတ်လို့ခေါ်တဲ့ carbohydrate နဲ့ကောင်းတဲ့အဆီဖြစ်တဲ့ fat unsaturated fat တွေကိုတော့ညီညီနဲ့စားသုံးနေပါတယ်ဗျတကယ်လို့ကိုယ်ကစားသုံးမှုတွေမှာဆိုလို့ရှိရင်အကုန်လုံးကပြည့်စုံနေမယ်ဆိုလို့ရှိရင်တော့ခုနပြောတဲ့ဒီprotein powder protein milk ညီမပြောထားတဲ့ဒီ supplement တွေကလိုမယ်လို့ကျွန်တော်မထင်ပါဘူးဗျ။နောက်တစ်ယောက်ကတော့ကျွန်တော်ဇင်နန်နာဝင်းလို့ခေါ်တဲ့ညီမလေးတက်ပါ။သူကတော့ exercise လုပ်တယ်။ဒါပေမဲ့သူပြောတဲ့ဒီ muscle fat တောင်မလို့ရှင် visceral fat body age စာတွေမကြဘူးလို့ပြောတယ်ဗျ။ဒါပေမဲ့သူ့ကိုကျွန်တော်အပြင်မှာလည်းမမြင်ဘူး။သူ့ရဲ့ muscle percentage fat percentage visceral fat level ဆိုတာလည်းကျွန်တော်မသိရကြမှုသူ့ရောကျွန်တော် detail consult လုပ်ပြီးလို့တော့မရပါဘူး။ဒါပေမဲ့ပြောလို့ရတာတစ်ခုကတော့ကျွန်တော်တို့ကိုယ့်ရဲ့စားစားခြင်းမှာဒီညီမကစားနေတဲ့စီမှာကိုယ့်ရဲ့ဒီ weight training
ပေးတဲ့ record မှာ BMI ဆိုတာရှိလို့ရှိရင်ညီမ6လောက်ကြီးတက်ပါတယ်အဲ့မှာဆိုရင်ကိုယ့်ရဲ့ BMI လို့ခေါ်တဲ့ body mass index က19အနေနဲ့15ထဲမှာရှိနေတော့ညီမရဲ့ weight က normal လို့ပြောလို့ရပါတယ်ခုနကညီမပြောတဲ့ဒီ visceral fat တွေဒီ muscle mass နဲ့ဒီ fat percentage တွေပိုပြီးကျနေတယ်ဆိုရင်တော့ခုနကကျွန်တော်အမြဲတမ်းပြောနေကြဖြစ်တဲ့ဒီ cardio လို့ခေါ်တဲ့အစုံနဲ့နှလုံးကိုအကောင့်တွေတဲ့ training နေပြီးတော့မှ muscle strength ကိုဒီ muscle strength က mass ကိုပိုပြီးတက်လာတဲ့ဒီ weight training နာမလို့ရှိရင် body weight နဲ့ပတ်သက်တဲ့ training ပိုပြီးကစားကြပါလေဗျခုနကလည်းမျိုးကျွန်တော် smile နဲ့သွားတွေ့တဲ့လိုမျိုးလူကိုယ်တိုင်လာပြီးတော့မှကျွန်တော်တို့အစီအစဉ်မှာကိုသိချင်တဲ့ fitness နဲ့ပတ်သက်တဲ့အကြောင်းအရာတွေပို့ပြီးသိချင်တယ်ဆိုရင်တော့ဒီကူရဲ့ဆင်းရဲတစ်ခုတော့ဖျက်ချော်မှာဖြစ်ပါလေဗျပထမဆင်းရဲနေရတော့ကျွန်တော်တို့ခုရောက်တဲ့ file လေးကို like and share လုပ်ပေးပါနောက်တစ်ဆင်းရဲနေရတော့ကျွန်တော် comment box မှာကိုသိချင်တဲ့ fitness နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုရေးခဲ့ပေးပါခင်ဗျကျွန်တော်ရေးခဲ့တဲ့မိကုန်းတွေကမှစိတ်ဝင်စားစရာအကောင်းဆုံးမိကုန်းကိုမေးနိုင်တဲ့လူကိုတော့70 TV team ကနေပြီးတော့မှအပတ်စဉ်ရွေးချယ်ပြီးတော့မှကျွန်တော်ကိုယ်တိုင်လာပြီးတော့မှသူတို့သိချင်နေတဲ့မိကုန်းလေးတွေကိုသူတို့ရင်ထဲကသိချင်နေတဲ့မိကုန်းလေးတွေသူတို့သိချင်နေတဲ့အကြောင်းအရာတွေအလုံးကိုကျွန်တော်လာပြီးတော့မှကူညီပေးသွားမှာဖြစ်ပါလေဗျကျွန်တော် train လဲ train ပါပေးပါမယ်။ဒါကြောင့်မို့ကျွန်တော်တို့အစီအစဉ်မှာပါဝင်ခြင်းနဲ့ဆိုရင်တော့ခုနကျွန်တော်ပြောခဲ့တဲ့အစင်းလေးနဲ့စင်းကိုလုပ်ပေးလို့ပို့လို့ပါရယ်ဗျာ။ဒါကြောင့်မို့ကျွန်တော်ကို70 TV ပြည့်တက်ခြင်းနေနဲ့ကိုယ့်ရဲ့ personal trainer အနေနဲ့တရက်လောက်တော့ဖြစ်ခွင့်ပေးမယ်လို့ကျွန်တော်ထင်ပါတယ်ဗျာ။ဒီတော့ခုနပြောခဲ့တဲ့အစင်းလေးနဲ့စင်းကိုပဲလုပ်ထားပေးပါဗျာ။ကျွန်တော်ပြည့်တက်ခြင်းစီကိုရောက်လာခဲ့ပေးပါမယ်။အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ။ See you next week.